သာသနာလက်ကရ2546ခုနှစ်မြန်မာဩဟာကောဇာလက်ကရ1364ခုနှစ်ဓမ္မောလက်ပြေကျော်ရှိရ25/3/2003ခုနှစ်အင်္ဂါနေ့ရက်ညကြံကလအေယဝရိတယဒေတယမြုပ်ပြီတော်သာလံအိနမ္ပ149ဥပမောင်နဲ့တော်ကြီးနေအိမ်အလုတော်မင်္ဂလာတရားမန္တကြီး၌အလုဒါရကကြီးလက်ဖြင့်ယဟန်ဒါရကကြီးလည်းဖြစ်တဲ့ဥပမောင်နဲ့အလုအမကြီးလည်းဖြစ်ယဟန်အမကြီးလည်းဖြစ်တဲ့ဒေါ်ကြီးတို့ဤသာကြီးဖြစ်တဲ့ကိုသန်းစုအားဥပသမ္မရကံဆောင်ယဟန်ပေါင်းတို့ပို့ဆောင်ချီးမြှင့်သည့်မင်္ဂလာထောတင်တဝကိုရင်သာမဏေများအဖြစ်ကိုမောင်ဦးနဲ့မတင်ခိုင်တို့ဤသံမြတ်ယရနာမောင်ဆိုးပြည့်စုံနဲ့ကိုထေကြီးမမြင့်ထွေးတို့ဤသံမြတ်ယရနာမောင်တေစာဖြိုး၎င်းနောက်ကိုသန်းထွန်းနဲ့မစန်းသိန်းတို့ဤသံမြတ်ယရနာမောင်ထွန်းထွန်းဝင်းနဲ့ကိုသန်းစုမစန်းစန်းအေးတို့ဤသံမြတ်ယရနာမောင်စင်မျိုးတို့အားသာမဏေရပပိစ္စဂုံမြောက်ချီးမြှောက်သည့်မင်္ဂလာအကျိုးဓမ္မသဘင်တော်မြတ်၌ယရဏမြတ်သုံးပါး၌ဥပိ္ပဇဆရာနေတိကဆရာပရိယပฏิပတ်ဆရာအရှင်မြတ်တို့ဤကျေးဇူးတော်ဂုံတော်အနန္တကိုဥထိတ်ထားလျက်ဟောကြားအပ်သောဝိနည်းမဟာဝါပါဠိတော်ကြီးမှယာဟုလဝတ္တုကထာဓမ္မပတ္တအတ္တကတ္တပထမအုပ်ယမတိကံအတ္တကတ္တပထမအုပ်ဘာဟိရဏီရမတတ္တိယသင်္ဃာယနာဖွင့်ဆိုချက်တို့ကိုအခြေခံမန္တပြုအမဟာကံကိုတည်းထမ်းလျင်အခြားခြားသောကျမ်းကံမျိုးစုံတို့မှရှင်ပြုခြင်းနဲ့အလှပေးခြင်းဆိုင်ရာအချက်လက်တို့ကိုကောင်းထုတ်ဆိုစည်းကစီစဉ်ဟောကြားအပ်သောသံတော်ဝင်ရှင်ပြုနဲ့စံပြအလှူတရားဒေသနာဒီကနေ့ညဟောမဲ့သံတော်ဝင်ရှင်ပြုနဲ့စံပြအလှူတရားတော်ကြီးအပိုင်းပေါင်းနှစ်ပိုင်းပါဝင်ပြီးတော့လာပါလိမ့်မယ်အပိုင်းတစ်အခန်းတစ်မှာဆိုရင်တော့သံတော်ဝင်နဲ့ရှင်ပြုဆိုတာဘယ်ဟုခေါ်တယ်လဲစံဝင်နဲ့ရှင်ပြုနဲ့စံလွဲတဲ့ရှင်ပြုကွယ်လွဲချက်များအကြောင်းအခန်းတစ်မှာနာရပါလိမ့်မယ်။အဲဒီနောက်အခန်းနှစ်မှာတော့စံပြအလှူနဲ့ဟံပြအလှူဘယ်လိုသိယူကဲမလဲဆိုတဲ့အကြောင်းများအခန်းနှစ်မှာနာကြရပါလိမ့်မယ်။တရားတော်ကြီးကအလွန်ရှင်းလျားတဲ့တရားတော်ကြီးဆိုတော့အသေးစိတ်အနုစိတ်ဟောကြားရလုံးဖော်ပြမရတော့ဘဲနဲ့အကျံမြင့်လေးရလုံးပေါ်ယုံမဲ့ရှိပါလိမ့်မယ်။ကိုင်းစကြစုံရဲ့အခန်းတက်တွေမေဘေကွေအနုကဟာကတမေတွေအာမိသနုကောဓမ္မနုကဟာဧတတကဘေကွေဣမေသဒိဏနုခာနံဘေကွေပိသလေးပါချစ်သားချစ်သမီးအပေါင်းတော်အနုကသန္တနာတော်ကြီးကိုသာရှင်းဒီတံပြန်ပွားရလေအောင်ချီးမြှောက်ထောက်ပါနဲ့နီးတွေကတော့ဣမေတွေဤပြောမဲ့နီးနှမျိုးတို့ပါပေသည်ဂတမေတွေအဲ့ဒီနီးတွေကဘာတွေလဲဆိုရင်အာမိသနုကောစသွမ်းသင်္ကန်းနဲ့စေစံအစမြတ်လဖုံဖုံအလုံးစုံသောဘုဒ္ဓပစ္စတို့ဖြင့်လှူဒန်းထောက်ပါညင်းသည့်၎င်းဓမ္မနုကောစတရားဓမ္မတောက်မှလှူဒန်းထောက်ပါညင်းမျိုးသည့်၎င်းဟောဒီဖြစ်ကြပါပေကုန်၏ဘေကွေပိသလေးပါချစ်သားချစ်သမီးအပေါင်းတို့ဤမေတ္တာဒွိနာနှုတ်ခန္ဓာအဲ့ဒီလိုချီးမြှောက်ထောက်ပါနဲ့နှမျိုးတို့တွင်
ยะติตังโยอะยะธัมมานุกโขสะอะจินตยะธัมมาสุตตังมาฉิเมาะท่องบันเนนิริอะติสิบาเปอิอิตะอิโตธัมมานุกขาเอลุตยะธัมมาดังกาสุเมาะเตนิตะเลยังเอกังเอกอัตตาโซอะทุโซงเนอะมะสงมาเวหูยิอะหังงะปะติวะจามิไม่หนอมุอิอิริโตปะโกกาบงนะ 6 ปะตะเขนพะยาสินติอะสังกะรุณาสินโตปัญญาอะเพ็ญ ဟာကြရမကဲပါပဲတည်းဒရဂေါတုသဒ္ဒနာပြုနီးနှင့်မြေဘယ်နှမျိုးပါလဲနံပါတ်1ကသရဂေါတုအာမိသနုခဟာအာမိသနုခဆိုဒီကပစ္စည်းနှင့်လူတန်းထောက်မှန်နာ ဘာနဲ့ထောက်ပံ့ပါလေအဲအဲ့ဒါကအာမိသနုခ္ခနောက်တစ်ခုကဓမ္မနုခ္ခဓမ္မနုခ္ခဆိုဒီကတရားဓမ္မဒေါင်ကနေပြီးတော့သာသနာပြုတဲ့နေအဲ့လိုတရားတဲ့တရားဓမ္မရှုတော့နဲ့ပစ္စည်း၄ပါးရှုတော့အဲ့လိုရှုတော့နှစ်မျိုးရှိတဲ့အဲ့မှာ တရားဓမ္မစုတောက်ပြီးပထမမန္တိုင်ဘာမန္တိုင်နဲ့ပထမမန္တိုင်နဲ့ဒုတိယမန္တိုင်ပထမမန္တိုင်ကဓမ္မနုခတရားဓမ္မစုတော့ကနေသာသနာပြုတဲ့နေဒုတိယမန္တိုင်ကပြည့်စည်၄ပါးကနေပြီးတော့သာသနာပြုတဲ့နေလို့သာသနာပြုနေမန္တိုင်ဘယ်နှခုရှိမလဲနှခု အဲ့ဒါပထမမန္တိုင်ကဘာလုပ်မလဲဆိုတော့ယဟန်ခန္ဓာရှင်ပြုတာဒီပထမမန္တိုင်ဒုက္ခတရားဓမ္မဆိုတော့ငါသာသနာပြုတဲ့နီးယဟန်ကရှင်ပြုအဲ့ဒီကလည်းတစင်တက်ပြီဆိုတော့ပရိယတ်တိစတင်တည်းတို့တူတန်းထောက်ပံ့လာလည်းပဲပထမမန္တိုင်တရားဓမ္မရှုတော့ အဲ့ဒီသဒ္ဒနာကြီးတွေထောက်ပံ့ပြီးတဲ့နောက်ကိုယ်တိုင်တရားစကားကြီးတွေဖွင့်နာဟာလည်းပထမမန္တိုင်ပဲကမ္မထာရိပ်တာကြီးတွေပေါ့အခုလိုတက္ကတရားပွဲကြီးတွေကျင်းပတာဟာလည်းပဲသူလည်းပထမမန္တိုင်ပဲဒါကြောင့်ဒီအလူကြီးကမန္တိုင်မှာနှစ်မျိုးလောက်ရလာတယ်ယံကံဆင်ပြတာနဲ့တရားပွဲကြီးကျင်းပတာ အဲ့ဒါပထမမန္တိုင်ဒုတိယမန္တိုင်ကတော့ပြည့်စည်၄ပါးနဲ့လှူဒါန်းထပ်ပနာဆိုတော့ဒီကနေ့ဒီမှာကျင်းပတဲ့တရားပေါ်ကြီးကယံငါရှင်ပြုအလှူပေးခြင်းဆိုတော့ပထမမန္တိုင်ကယံငါရှင်ပြုအလှူပေးခြင်းကဒုတိယမန္တိုင်ဒါနဲ့ဒီနေ့အလှူကြီးဟာမန္တိုင်နှစ်ခုလုံးအကျုံးဝအောင်လုပ်တဲ့အလှူကြီးပဲ မန္တိုင်ဘန္ဒခုဒါဘုန်းကြီးတို့ပြောခြင်းတာဘာလဲဆိုတော့ဒီပစ္စည်းလေးပါးကိုဘာကြောင့်မြန်စွာဖျားဒုတိယမန္တိုင်မှာထပ်တယ်လောကလူတွေရဲ့မျက်စိနဲ့ကြည့်ရင်တော့ပစ္စည်းကအရေးကြီးတာပါအာပစ္စည်းတွေပစ္စည်းများပြည့်စုံနေမယ်ဆိုရင်သင်္ကန်းလည်းမရှာဘူးဆွမ်းလည်းမရှား ဒါရီစာဝတ်နေကြီးတွေပြည့်စုံနေသာသနာတရားမှာပေါ်လို့တချို့လည်းပစ္စည်းကိုဦးစားပေးပြီးတော့စဉ်းစားပစ္စည်းကိုဦးစားပေးစဉ်းစားတော့လည်းမြတ်စွာဘုရားအနေနဲ့ကတော့ပစ္စည်းဟာဒုတိယမန္တိုင်ပစ္စည်းဟာဗါတဲ့ယံကံရှင်ပြုကဘယ်နေရာမှာရှိဘထမမန္တိုင်မှာရှိတယ် ဒါဖြင့်ဘာကြောင့်ပစ္စည်းကိုဒုတိယနေရာမှာဘုရားထမ်းတယ်လဲဆိုတော့ဧတအာမိသဗုဇာနာမသာသနာဧကတိဝေသံပိသံသရီတို့နတကောတိအာဟုသငှရှင်တို့ဧတအာမိသဗုဇာဤပစ္စည်းလေးပါးဖြင့်လူတန်ထောက်ပံ့ခြင်းမြင်သည်ကသာသနာသာသနာတော်ကြီးကို ဧငတိဝေသံပိတယခလေးတောင်မှနန်းသာတိတော်ဒီတာညင်ကနတ်သကောတိမတနိုင်မှာပဲဣတိယောသင်္ဃကရအာလကတဆေယမာထေမြတ်စီဟောတကောင်းစွာမဲ့သွေ
me suram gava vedadi. ဒါကတော့လူအများစုကပစ္စည်းကိုအားတန်တော်လည်းပဲဖယားစီရဲ့နှုတ်တော်ကဘာမိတ်ထားလဲဆိုတော့အဲ့ဒီပစ္စည်းတွေဟာကွာသာသနာတော်ကြီးကိုတရက်ကလေးတော်မှတည်တတ်အောင်မလုံနိုင်ဘူးလုံနိုင်ရလားဘယ်ဟာကတော့ပစ္စည်းကအဲ့ဒါလက်တွေ့ချိန်ထိုးကြည့်လိုက်ဒီကနေ့အာဖဂန်နစ္စတန်နိုင်ငံ ဟောဘက်ကတာကစ္စတန်နိုင်ငံဒီဘက်ကပါကစ္စတန်အိန္ဒိယဟောဘက်ကစရီလန်ကာအဲ့ဒီနောက်ဟောဘက်တလေစမ်းထိုင်းကမ္ဘောဒီးယားဗီယက်နမ်အဲ့ဒီနိုင်ငံတွေကပြည်စည်းအလျံပဲကျုံဝတ်တဲ့နိုင်ငံတွေဆွမ်းနေလဲအလံလို့တဲ့နိုင်ငံတွေသင်္ကန်းတွေလဲပေါ်တဲ့နိုင်ငံတွေကျောင်းကဆောက်အောင်လဲလွန်ပေါ်မဲ့နိုင်ငံကြီးတွေပဲတို့တော့ဒီကနေ့အဲ့ဒီမှာသာသနာမရှိတော့ဘူးရှိသေးလား ဘာကြောင့်မရှိတာတော့ယန်းကရှင်ပြုတ်မရှိတော့လို့ဘာကြောင့်မရှိဒဏ္ဍာရဖြင့်ပထမမန္တန်ကြီးလဲပြုတ်သွားတဲ့အတွက်ယန်းကရှင်ပြုတ်မရှိရင်ကိုရင်ရှိပါမလားကိုရင်မရှိရင်ဦးစင်းနေရှိလာနိုင်ပါမလားဦးစင်းနေမရှိရင်စတဲ့နဲ့ကိုတော်ကရှိပါဦးတော့မလားအာအရင်လဲတော့အဖျားထင်းဖြစ် ပထမမန္တန်ပြတ်မှတော့ဒုတိယမန္တန်တီလို့မရတော့ဘူးရသေးလားဒီကနေ့ကြည်လိုက်အများစုသိထားတဲ့အာဖဂန်နစ္စတန်နိုင်ငံနေလျာတော့ဘုန်းကြီးလေးဒီကိုလာတော့လမ်းမှာတီးပြီးတော့ဝင်ကြည့်မိကြပြီတခါမှမကြည့်တဲ့ဘုန်းကြီးတီးပြီးတော့ဝင်ကြည့်ကြပြီအမေရိကန်နဲ့အီရတ်စစ်ပွဲကြည့်ကြလို့ဟုတ်ကလားကဲအဲ့ဒါဘယ်ကလာလားအာဖဂန်နစ္စတန်က အာဖဂန်နစ္စတန်နိုင်ငံဒီဟိုတုန်းကဗုဒ္ဓဘာသာထွန်းကားတဲ့နိုင်ငံကြီးတဲ့နိုင်ငံအဲ့ဒီမှာကျောင်းကံဖျားတွေအများကြီးရှိတယ်အဲ့ဒီမှာရှိတဲ့ကျောင်းကံဖျားတွေကိုနာလီဘန်အစိုးရကံဒီနေရာဒီကစိတ်ယုံတွေဖြစ်သွားပြီးတော့မိဂိုးတွေထွက်နေရင်ဒံပြီးအတွက်စီးပွားရေးတိုးတက်မယ် ဒီဘာသာရေးဆောက်အောင်ကျောင်းကံဖျားတွေရှိတာဓာတ်မီတို့အနှုတ်လက္ခဏာဆိုပြီးတော့ဗုဒ္ဓရုပ်ဘောတော်ကြီးဖြစ်တယ်ဒီကနေ့ဖြစ်နေတဲ့အမေရိကန်နဲ့အီရတ်စစ်ဟာအဲ့ဒီကဆက်ထားဗုဒ္ဓရုပ်ဘောကဆက်တဲ့ကိစ္စအဲ့ဒီရုပ်ဘောတော်ကြီးဖြစ်မယ်ဆိုတော့ရုပ်ဘောတော်ကြီးကိုဖြတ်ပြီးတော့ဒီနေရာမှာစိတ်ယုံတည်မယ်စိတ်ယုံတည်မယ်ဆိုတုံးကလေးမှာ ကျန်တဲ့ဗုဒ္ဓဘာသာနိုင်ငံတွေကအဲ့ဒီရုပ်ဘောမဖြစ်ပါနဲ့အဲ့ဒီနေရာတီမဲ့စေယုံကထွက်သမျှပစ္စည်းတန်ဖို့တွက်လိုက်အဲ့ဒါတွေကဗုဒ္ဓဘာသာနိုင်ငံတွေကမျှပြီးတော့ပေးပါမယ်လို့ဆိုတာမရဘူးဒါလီဘန်အစိုးရဖြစ်ဖြစ်အောင်ဖြစ်တယ်အဲ့ဒါတွေဖြစ်လေချက်လိုက်ပြီးရုပ်ဘောတော်ကြီးရဲ့ကြိုးကုန်းတွေကစာတန်းတစား ပါထွက်လာအဲ့ဒီစာရန်ကဒီရုပ်ဘောတော်ကြီးကိုဖြတ်တဲ့ပုဂ္ဂိုလ်တယောက်တော့မဟုတ်အဖွဲ့စည်းတစ်ခုတည်းတလန့်အတွင်းမှာသေးခြင်းစိုးနဲ့သေရမယ်ကျင်းစားပါတဲ့အေးအဲ့ဒီကျင်းစားထွက်တော့တာလီဘန်အစိုးရရည်တာပေါ့ရည်တာပေါ့သူကမယုံဆိုင်ဘူးဗုဒ္ဓဂိုင်းဘာဂိုင်းလဲ အဲ့ဒီအချိန်ငငယ်ချင်းနေကောင်းတယ်တာလီဘန်အစိုးရအဲ့ဒီအချိန်မှာပဲဟလာဒဘတ်လောက်ကြာလိုက်တော့အမေရိကန်ကထွေးဝါအထာပေါင်းတရက်တစ်သက်ရှိတဲ့တိုက်ကြီးကိုလေမြန်နဲ့ဝင်တိုက်ဖြတ်ချအုံးပြုံးတိုင်းပြိုကျလူပေါင်း9000လောက်အခုထိရှာလို့မရသေးဘူးအဲ့ဒီတပ်ပစ္စည်းခုတည်းရှင်းလို့မပြီးသေးဘူး အဲ့ဒါနဲ့အမေရိကန်ဆိုကဘယ်လိုထင်လဲဆိုတော့ဒါသည်ဘုရားရဲ့လက်ချက်ပြောဘုရားရဲ့လက်ချက်အိုဆမာဘီလာဒင်ဘယ်နဲ့ဒီရီယအေးလာကြည်လားဒါတော့ဗုဒ္ဓနာကြောရတဲ့မြို့ဒါမသိဘူးလားဘုရားရဲ့အိုဆမာဘီလာဒင်သူ့ရဲ့လက်ချက်လို့ယူဆဒါနဲ့မင်းတို့ငံပေါင်းတာဖြစ်ပြီဆိုတော့ဒါကတော့မှတ်ထားတော့
ပြည့်စည်ဖို့အချိန်တမ်းပြီဆိုရင်မရှင်သင်းနာကိုရှင်းလာတယ်တလွဲ့တတ္တိကောင်းလာတတ်တယ်အဲ့ဒါဒါလေးပါဆိုရကဘယ်နဲ့ဖြစ်လာစိတ်သွေးတွေကြွလာတယ်တိုက်မယ်တဲ့မပေးဘူးတဲ့ဘေးကနိုင်ငံတွေကမလုပ်ပါနဲ့ဒုက္ခများလိမ့်မယ်ပေးလိုက်ပါမပေးဘူးတိုက်မယ်တဲ့သူ့မှာလက်နဲ့အင်အားလူအင်အားတကယ်မရှိဘူး တတ်တယ်မဟန်ကောင်းနေတာအဲ့ဒါအမေရိကန်ကတိုက်လျက်အစင်း350ပတ်ပတ်လဲချတဆက်ရှိရဲ့စောင့်တယ်တဆက်ရှိရဲ့စောင့်လို့မရတော့ပြစ်ချလိုက်ပြီဒါလီဘန်အစိုးရကိုတယောက်မှရှာလို့မရတော့ဘူးအကုန်လုံးတည်သွားပြီကပြစ်ချလိုက်တာ ဒါလီဘန်ဆိုရတယောက်မကြံသေးတဲ့နေ့ဒီတလပြည့်တဲ့နေ့ဗာအနေအဲခုတခါလုံးပြမြင်ဩစမာကနောက်ထပ်သူထပ်ဖြက်အောင်မယ်ထပ်ပဲအဲ့လိုပဲဖြက်စီအောင်မယ်ဆိုတော့အခုတကဘာလုံးသွေးလန့်နေကြတယ်တုံလုံး၆ချမ်းနေအဲဒီကတစ်စက်အီရန်ဘက်ဂူးရထင်လို့ အဲဒီကနေရန်စအခုဖြစ်တဲ့စစ်ပွဲပဲအတော်လေးဤရအထိနာနေပြီဒီကနေ့ပဲထားပါတော့ဘုန်းကြီးတို့ပြောချင်တာဘာလဲဆိုတော့အဲ့ဒီလိုတချိန်တုန်းကဗုဒ္ဓဘာသာထုံးကန်ခဲ့တဲ့အာဖဂန်နစ္စတန်နိုင်ငံကြီးဒါကစ္စတန်အဲ့ဒီနိုင်ငံတွေမှာဒီကနေ့အဆောက်အအုံတွေအများကြီးရှိပါသေးတယ်မရှိဘူးလားအာသဒ္ဒနာရှိသေးလားဘာမှရှိလို့တော့ ยังงาရှင်ပြုတ်မရှိတော့ဘူးဘာမရှိအဲ့တော့ยังงาရှင်ပြုတ်သာသနာရဲ့အခြေအမြစ်ပါဘုန်းကြီးရှိရင်ကြောင်းရှိတယ်ကြောင်းရှိလို့ဘုန်းကြီးရှိရလားကြောင်းနေရှိတယ်ဘုန်းကြီးမရှိနဲ့ဘုန်းကြီးရှိရင်တော့ကြောင်းဟာရှိကိုရှိလာရတယ်ကောင်းတာမကောင်းတော့ကောင်းမှာပေါ့နှုတ်လားအေးဒါကြောင့်ပထမမန္တန်သီဖရာဟောတာရှင်းတယ်ဘာလဲ ဘုန်းကြီးပါလေအေးဘုန်းကြီးဒါသာသနာအခြေအနေကဲခတ်ရအောင်ကဘာပဲကြည်ကြည်မြန်မာပဲကြည်ကြည်ဒီကနေ့အမေရိကန်နိုင်ငံဂျာမနီနောက်ပြီးတော့ဟာလာတေယုတ်ကိုရီးယားဂျပန်အဲ့ဒီနိုင်ငံတွေမှာသာသနာသိမ့်ထုံကားကျင်တယ်တော့ဘုန်းကြီးတွေကြွလို့မရဘူးမာကြောင့်မရရာသီဥတုကအဲ့ဒီမှာသိအီလို့ ਨੇ မြန်စွာဖက်လက်ချက်သားတို့အဲ့လိုအေးတဲ့နိုင်ငံအတော်ရဲ့လောင်းပင်ဝစ်ချလို့လည်းမခိုင်းခဲ့ဘူးဟုတ်ကဲ့လားဖခင်ကောင်းကလည်းဘလို့ထားရတော့ဒီမှာကြည်အောင်လို့ဘလို့နေတော့အာဒီကတော့ကလည်းအပေါ်ကမွေးရာအုတ်ထုတ်တွေစုခွင့်ရှိရလားသုံးမွေးအုတ်ထုတ်အဲ့တော့ခက်တာပေါ့ဒါကြောင့်ဂျာမနီအမေရိကန်တရုတ်ပြည်မြောက်ပိုင်း သာသနာထွန်းကားဖို့အတော်ခက်တယ်သူတို့ဒီမှာပစ္စည်းနဲ့နိုင်တယ်ဘာတတ်နိုင်လဲသောတာပစ္စည်းတွေဘလောက်ပဲပေါ်နေပေါ်နေသံဃာတွေနေလို့မရကြတဲ့သာသနာတီးလို့ရသေးလားဒါကြောင့်သာသနာတီးဖို့သံဃာယေကြီးတယ်ဟုတ်လားသံဃာယေကြီးတော့ဒီသံဃာဘယ်ကရရဟန်းကရှင်ပြုတ်ကရတယ် ဒါကြောင့်သူတော်ကောင်းတို့ဘုန်းကြီးခုလှည့်ပါရှင်းတာတစ်ချက်သေးရှိနေတာသံဃာဒီပထမမန္တန်ပြည့်စည်ကဒုတိယမန္တန်ဒါပြမြန်မာပြည့်ရဲ့အခြေအနေကြည့်ရအောင်သာသနာအခြေအနေဒုတက်မှုဆောင်ရွက်မှုအနေထလွန်ခဲ့တဲ့နှစ်ပေါင်းတရာပြန်ကြည့်လိုက်မင်းတုံမင်းရဲ့လက်ထက်ဘယ်လက်ထက် အဲ့ဒီမှာသကောင်းစင်းကောက်လို့ရှိရင်လူဦးရေ132ရှိပြီ။သိန်းတရ20လူဦးရေက3,230ဘုံကြီးကအဲ့တော့9သိန်းရှိတယ်။ဘုံကြီးဘယ်လောက်ရှိ?မင်းတော်မင်းလက်ထက်ဒီကနေ့ကြည့်ပါမြန်မာပြည်လူဦးရေ930ကျော်သွားပြီ။တနည်းလူဦးရေ3,930သိန်းပေါင်း လူကြီးသိမ်းပေါင်း930ဆယ်လူကြီးသိမ်းများလာရင်ဘုန်းကြီးလည်းများရမှာပေါ့ဟုတ်ကဲ့လားအခုမများဘူးသိန်းကျော်ပဲရှိတော့တယ်နှစ်ပေါင်း100တွင်းမှာ9ဆဆုတ်သွားတာ
ပလောဆုဘောင်ကြီးရသုဒ္ဓနာဘောင်ကြီးပါရန်ကုန်ကဘာအေးနှစ်တိုင်းနှစ်တိုင်းတန်ခါစင်ဝါဆိုစင်ကောက်လိုက်တော့တွတ်တဲ့ဘောင်ကြီးကကြီးတယ်စင်းသွားတာဖတ်တယ်တနှစ်ကို2500ရော့တယ်အဲ့ဒါသေးတာနှုတ်ပြီးသားဒိုးတာထွက်ပြီးသားအဲ့ဒါကိုရင်ကနည်းနည်းပဲတော့ကြီးပါလားအခုဒီမှာလဲဓမ္မကြီးတော်ကြီးတို့လှူမဲ့ရှင်ပြုကလည်းပဲကိုရင်လေးလေးပါပါဘုန်းကြီးလေးအတက်တယ်ဒုသဒနာမှာ၄ပါးတော့တိုးပြန်ပြီဘလောက်တိုးမှလုံးပြော၄ပါးပါပါကိုမဦးဘလောက်ကြအောင်တိုးမှ9ရက်လောက်သွားကြမှာဟုတ်ကဲ့လား9ရက်လောက်ဝက်ပြီးပြန်ထွက်လူဦးရေပြန်ဘုန်းကြီးသဒနာအနှုတ်ပြဒုသမပူနဲ့နောက်ထပ်အလူကရှိဦးမှာဟုတ်ကဲ့လားအဲ့တော့တိုးလိုက်ယော့လိုက်တိုးလိုက်ယော့လိုက်ဆိုတော့ကတကယ်အမားကံအင်အားတော့မရသေးဘူးအမားကံအင်အားကအဲ့ဒီကိုရင်လေးကမြင်ရမယ်ဟုတ်ကဲ့လားသာသနာဘောင်မြဲသားပြီးတော့ပရိယတိစာပေရသင်ရမယ်ပိဋကသုံးမျိုးနဲ့နှံ့စအောင်သင်ရမယ်သိရင်ဘာလုပ်ရမလဲဘုသူတ္တပညာဘုသူတ္တကပအဆင့်ထိမှီအောင်လေ့လာရမယ်အဲ့ဒီကနေ့ထောင်းတောင်းမိစာဒပေဒအဲ့ဒီလိုပုဂ္ဂိုလ်ပေါ်လာမှဟာလာနယ်လက်တရားဟောခြင်းလဲဟောမယ်တရားပြခြင်းလဲပြမယ်စာချခြင်းလဲချမယ်အဲ့ဒါမှအမာခံဤရလာမှသဒ္ဒနာအဲ့ဒါမှအင်အားအရေးတွေ့ရောဤချင်းရောဟောကလားအခေါဟကတော့ဘယ်လိုဖြစ်တော့အရေးတက်တော့စီလာမဤချင်းကဒါဖြင့်ဒီကနေ့ဝက်လက်ကိုယ်လေး၄ပါးမြတ်သင်္ကန်းဝက်လက်လို့များပျော်ပြီးတော့အဖေသားတော့လူမထွက်ချင်တော့ဘူးဆိုဟဲ့ထွက်အင်္ဂလိပ်ထရအောင်မဟုတ်ကဲ့လားဟာကျုပ်ရှင်ကတက်ရအောင်မအဲ့လိုနှုတ်နှုတ်သွားတော့သာသနာအခြေအနေရိုက်ပြီမရိုက်ဘူးလားအဲ့တော့မလုပ်ပါဘူးဘလုံးမလုံးမရတော့ဟုတ်ကဲ့လားအေးအဲ့တော့သာသနာဟာဒီတိုင်းတွေ့စမ်းပါလာမဲ့နှစ်ပေါင်းတရာမြန်မာသာသနာအတော်ရင်လေးစရာကောင်းတယ်အခုလက်ရှိဘုံကြီးကတွက်လိုက်တော့အေယာရီတိုင်ရန်ကုန်တိုင်ပဲခူးတိုင်မွန်ပြည်နယ်မန္တလေးတိုင်အဲ့ဒီနေရာ၅ခုပဲတရွာမှာတကြောင်နှစ်ကြောင်တမျိုးမှာကြောင်ပေါင်း30 40တန်ခါပါ3 400ရှိတယ်ချင်းတောင်တန်တန်ခါ5ပါးပဲရှိရွာပေါင်း20မှာတပန်းပဲဘုံကြီးဖူးခွင့်ရတယ်အဲ့ဒီမှာဘောင်းကြီးမတွေ့ဘူးတဲ့ကလေးတွေအများကြီးပဲဘောင်းကြီးလေးလွန်ခဲ့တဲ့9နှစ်ကရောက်သွားတဲ့ကလေးတွေပြီးလာတယ်အကြောက်တော့မရှိဘူးဘောင်းကြီးနဲ့လာဓာဘာကြီးတော့တင်ငါဆွဲလှဲကြည့်ခေါင်းခေါက်ဓာဘာတော့သူတို့ဒီမှာကရုံးမရှိဘူးအေးတဲ့ဒေသသူတို့စီကဆပင်းအစီထားရဒီကတော့သူတို့မှာအလွန်အားအသင့်နေနောက်ဆုံးဗတိယအချင်းတွေဆိုးမှညာတဘုံကြီးကမြိုင်နဲ့တန်လေးပေးပြီးတော့ဇက်လန်းနဲ့ဇက်ွက်နဲ့ဟောလိုက်တဲ့ခါတော့ချင်းမကြီးတွေသဘောကျသွား။နောက်နေ့ရောက်တော့ကျောင်းပေါ်တက်လက်တနခါဒုံကြီးကတက်စီဆတ်သားယောက်ျားတထုံဖဲ့ဗမာဘုံကြီးနေမနေ့ကဟောတာဟဲ့ပဇင်းရင်ွယ်ကြလို့ရော့တာနဲ့တွေ့ဆတ်သားကြောင့်ဒါနဲ့ဘုံကြီးကြည့်နေတပါလည်းမသိဘူး။တဏ္ဍာတော်ကြီးကဟောရနေမိမအွယ်တဲ့ကာသာသနာဘလောက်တောင်အလှမ်းဝိလေသိပါမြန်မာဘုန်းကြီးမိမမရမှသူတို့သိရလားမသိပါအဲ့ဒီမှာခရိယာနေကဟောတာဆိုတော့ခရိယာဘုန်းကြီးတွေကအိမ်အောင်ပြုတ်ွင့်ရှိတယ်ဆိုတော့သူတို့ကယူတယ်မှတ်တာပေါ့အဲ့ဒါဘုန်းကြီးကရှင်းပြတယ်ဟဲ့ရှင်းပါငါတို့မြန်မာဘုန်းကြီးတွေမိမယူခွင့်မရှိဘူးဆိုတော့ဟုတ်ရဲ့လားဗမာဘုန်းကြီးရဲ့နင်းနေလို့ဖြစ်လားဟဲ့တဲ့ငါတို့လည်းလုံးမရဘူးတဲ့ကားဟုတ်လားရှင်းမတွေပွန့်လင်းနေသူတော်ကောင်းတို့ပြောချင်တာပါလဲဆိုတော့ချင်းတောင်တန်းသတ္တန်ငတ်နေတယ်ကချင်းပြည်နယ်ရှမ်းပြည်မြောက်ပိုင်းကယန်းပြည်နယ်ဒီကနေ့ကဘာမှလည်းနိုင်ငံပေါင်း210မှာ15နိုင်ငံပဲဘုန်းကြီးရှိတယ်ရာဒီဥရုအချိန်လေးကဘေးလို့နောက်နေဝင်နေအတွက်မြတ်တာလေအီကွေတာနိုင်ငံနေဆိုတော့ညနေ6နာရီနေဝင်မနေ့6နာရီနေထက်ဆိုတော့မြတ်တာတော့
သာသနာနဲ့အတော်လိုက်ဖက်ကြည့်တယ်။ယာမဏီကြည့်လိုက်ပါလားည7နာရီနေဝင်တယ်။မနေ့3နာရီနေထွက်တယ်ဘယ်တော့အာယုံဆုံးအတော်ခက်တယ်သူက။ဒါကြောင့်သာသနာထုံးကားဖို့အခွင့်အလမ်းကလည်းမရှိတော့ဒါဖြစ်ရင်သာသနာသည်ပြည့်စည်ဒီကာလယဟန်ငါစပြုဒီကာလအေးဒါလေးမြင်စခြင်းနဲ့အဲ့ဒါပထမမန္တန်ရင်နဲ့ဗာမန္တန်နဲ့အဲ့ဒီမန္တကိုပြီးပြီးပြင်းပြင်းလှုပ်ဖို့မလိုဘူးလားအစကောင်းမှအနှောင်းပြကြဒီနေရာကအစမကောင်းလို့ယပေါတိပေါပြည့်ယောတိယောရဲဖြစ်တယ်လို့တော်တယ်လို့ဗရဏထာမဏိယဗရဏမထာဘနဲ့တာမညကိုဗရဏရှိတော်မှာတင်မိရင်တော့ဒီရှင်ပြုအလှူပြီးစံတော်မဝဟန်တော့ဘောအဲ့ဒါဘောင်းကြီးလေးဘုဒ္ဓမမကဲ့ရပါဘူးအရှိကိုရှိတဲ့ဓမ္မလမ်းကြောင်းကဟောတာလိမ့်မယ်ဒါဖြင့်ကောင်းပြီသာသနာတည်ဖို့အတွက်ယံငံရှင်ပတိပထမမန္တန်ဖြစ်ကြဘယ်ခေတ္တကစလူတွေသိတယ်လေဆိုတော့မြတ်စွာဘုရားမရှိတဲ့နောက်218နှစ်ဘလောက်ရဟောတာကတော့ဖယားရှိတုန်းကဟောခဲ့တာပထမမန္တိယံငါရှိပြုလို့ဖယားရှိတုန်းကဟောခဲ့တယ်သို့တော်လူတွေကောင်းကောင်းနားမလည်ခဲ့ကြဘယ်ကြမှာစရိမ့်မိလဲဆိုတော့သာသနာတက္ကရာ218ခုနှစ်ဓမ္မတော်ကမင်းရဲ့လက်ထက်ဘယ်လက်ထက်အရိယတော်ဓမ္မတော်ကမင်းကြီးရေတမရှင်းသန်း၄တောင်အလုံးတည်ပြီးသားရေကံပေါင်းက၈တောင်ကျောင်းပေါင်းကလည်း၈တောင်လေတာအဲ့ဒါတွေလှူဒန်းပြီးတဲ့နောက်ရောက်တော့သူကမဂ္ဂလိဗုဒ္ဓဒိဋ္ဌယန္တာမြတ်ကြီးကိုဗာလျှောက်လဲဆိုတော့ဗန္တေအရှင်မြတ်ဖယအမဂ္ဂတပိတော်တို့ဤလောကနာတံလောကဤကိုယ်ကရာဖြစ်တဲ့မြတ်စွာဘုရားဤသာသနေသာသနာတော်နဲ့ကောဘယ်ပုဂ္ဂိုလ်သည်မဟာပရိသတ်ကိုလွန်စွာဆွံ့လွတ်ခြင်းကိုပရိသီဆွံ့လွတ်ဘုရားတလည်းဖယားကတ္တဘဘကိပရိသတ်ကိုဆွံ့လွတ်လွန်းခြင်းသည်မဟာတော်လွန်စွာကြီးကျယ်ပါတလည်းဖယားဤဤသောအာသောကနာသာအာသောကမင်းကြီးသည်အာဝစံရွှေနဲ့တော်ကြံအောင်လျောက်ထရှာလီတော်သည်အဲ့ဒီလိုလဲဆက်လိုက်ရောမဂ္ဂလိဗုဒ္ဓဒိဋ္ဌံမထေကြီးကတခွန်းနဲ့ပြတ်အောင်ပြောတယ်ဒီကနေ့ထီတော့အာသောကမင်းကြီးကအများဆုံးထူတာပဲအာသောကမင်းဒီအလှူဒန်းဆုံးမှာအဲ့ဒီအချိန်မှာ96ခုလူပြီးသားပြီဘလောက်လူပြီးသားပါလဲမခနအာသောကမင်းက96ခုလူပြီးပြီအဲ့ဒီကြတော့မြန်မာပြည်ကမင်းတုံးမင်းကဂတိ30လှူသွားတယ်တို့တဲ့သာရကဒုထဂမဏိမင်းကြီးဂရေပေါင်း1040ကိုဂရေလှူသွားပြီသောတာအဲ့ဒီချိန်မှာတော့ဒုထကောင်းนี่မလာသေးဘူးဓမ္မတော်ကဓမ္မတော်ကလက်ထက်မှာတော့သာသနာကိုအလှူဆုံးသည်96ခုသူသည်ထိတ်ဆုံးပဲအဲ့ဒါနဲ့အရှင်တက္ကရာမင်းကြီးအလှဆုံးပေါ့ဆိုတော့တပည့်တော်ဒါဆိုရင်သာသနာဓာယာတဖြစ်ပြီလားဖယားမခေပါဠိသာသနာဓာယာတပါတဲ့မြန်မာလိုပြောရင်တော့သာသနာအမွေခံသာသနာဆွေမျိုးသာသနာအမွေခံဖြစ်ပြီလားဖယားသာသနာရဲ့အတွင်းသားဖြစ်ပြီလားဖယားသာသနာဆွေမျိုးတော်ပြီလားဖယားလို့ဓမ္မတော်ကလျှောက်တဲ့ခါတော့တက္ကတော်မင်းကြီးတက္ကကြီးကပစ္စည်းလေးပါဒါရကမျှတာပဲသန္ဒနာဒါရတဖြစ်သေးဘောဖြစ်ပြီလားအာတလောက်တော့လှူဒန်ဓမ္မသန္ဒနာနဲ့အမျိုးမတော်သေးဘူးတဲ့သန္ဒနာနဲ့အမျိုးတော်ပြီလားသန္ဒနာအမွေခံဖြစ်ပြီလားမဖြစ်သေးဘူးဆိုတော့အာတော့ကမဲ့တော်လေးဆေးရှုပ်သွားတဲ့အာဒုက္ခပဲဒါဆိုရင်ဖယားတပည့်တော်သန္ဒနာအမွေခံဖြစ်အောင်နင်းညွမဖယားဆိုတော့အဲဒီမဂ္ဂလိဗုဒ္ဓံတိတ်တာမထေကြီးကတစ်ချက်ခုတ်၃ချက်ပြအ
Anagata nyano ne jibi. Adagelumya. Adonga miniye damine da. Daga ade nase. Duga namega mahinda. Damido liga sasini. Ningamida. Eri nane damiga. Dita namamya. Hala bayan side mayu bene. Linga will I mess with Yana Pimade Bapimade Ara de Che Mine Hala Matejiga. Now the car, same way, Nana, think of me, Dadumia Yana Pisolosi, Pio Juma, Tadana Tongali, Danamane Namba Dunga, Antonga, Menia, Lebe, Duya, Nana, the Miga, Nadana, Masia, Tadana, Nan, Bait. Hala Babi Mulet, Nisa Tame, Manisa Pula. Any don't yet allow Baal Yana Jiga Ba Mailes, Sura Maharaza Miado Meni. I do was chanted at Bogo Mudi Lagao. The late do was here at Bogo Mudi Lagao. Other nomi other than Jinna, Jido. Both these are. Dadana Lagaya Nanhangaya Lee.